မိတ်ကလေးဆိုတာမျိုးကဘိုင်းကောင်းကြောက်ဖိနေတိုင်းမှာတော်ဟာကြတာဒါနဲ့မိအမီးကအခုအပေါ်သွားမှလားအလေးသွားမှလားဟာခမရလေဗျာဘာရှင်းဆက်ရှိလေဗျာလူပဲဗျာထမင်းစားမဲ့ရေးတော့မယ်နော်သိပ်ပေါင်မဲ့အီးပါမဲ့ဒါပဲရှိတယ်ဥစားပြောလေပိုးစိုးလေပဲအမီးကောင်ငွားတော်ဆိုတာကပိတ်မှန်ဒါမျိုးလေးဟုတ်လားလေငါကတော့တင်းနောက်လိုက်လို့ရတော့မလောက်တော့ကြက်သေးရေးရှိလိုက်မလဲဘူကြီးကျွန်တော်ကဟိုဥစားပြည်စီပဲတိုက်တာလေတဏ္ဍာမတိုက်ဘူးလေသမီးရတယ်လွယ်ရောက်နေမင်းကလေးပဲလေခုကလည်းထိသိမ့်တတ်ပါလေကိုမလေးကျိုးမမာနဲ့ကပတ်ချုပ်ပြီးတော့တုတ်ကွာဟွေဟေးဟုတ်ကကပတ်ချုပ်တုတ်လို့ရအောင်လေကပတ်လေးနဲ့ထိထားတာဟုတ်ကပတ်ချုပ်လိုက်ရင်ကျွတ်ကြတော့မှာပေါ့ကျွုံယုံတော့တစ်ဖက်ကန်သားသမီးယုံတော့ဇုံလုံးကန်ကဲအခုရှစ်ဆက်မင်းတို့ကိစ္စကိုဘယ်လိုကြောက်လဲကျွန်တော်လှဲချိုးမထမ်းနိုင်မင်းတို့ပါလာအောင်ထုတ်ဟိုအခုချုပ်တော့ပါလာတာဆိုလို့ငါချုပ်နေပဲရှင်ဗျာအဲ့ဒါနောက်ယူတင်နေတော့တာတင်သွားတော့ဗျာနော်ဖြစ်အောင်ရှိရချုပ်ကွာဟုတ်ရှိရချုပ်လို့ကျောင်းမှာဆိုတော့ဘောင်းမီနဲ့အင်းကြီးပဲပါလေဒါဆက်ကြ။ကျမရှေ့ရမလို့နဲ့နော်။ကျမအဆက်ကိုတတ်နေလေလိုက်။ကျမမိအခုကမိပြောတဲ့စကားရကျုပ်ကိုရေးလာမြောင်းပေးလာလုပ်နေတယ်လို့။မင်းမတွေ့တော့ကိုတိုက်ရမှာပေါ့။ဟုတ်ကျွန်တော်ပြည့်ကသေးသွားပြီပေါ့။ဟာဒီတော့ငါတော့သေရုံးမယ်။ဖွင့်ပြတဲ့ကောင်တော့ကိုတိုက်မလို့ပြောတော့ကွာ။ဟုတ်ဟုတ်ကဲ့ပါပြီ။အဲ့ဒါနဲ့ဖွင့်ပြတဲ့ကောင်တော့ကိုလိုက်ဖို့တဲ့။သိပြီ။ဟုတ်။ကျုပ်သမီးလေးကိုကြပြားတွေဖမ်းမှာပါရဟုတ်လား။ဖိတ်ကမလို့နော်။မင်းကတရားလို့ပြောရအောင်။မင်းအရေးကမှာတရားနေကြည့်ရ။ကိုဆိုးရတယ်။ယောက်ျားမိသားရဲ့လူတယောက်။အဲ့လိုခွင့်ရေးယူတဲ့လူလည်းမဟုတ်ဘူး။အဲ့ကောင်ငါလေးဟဲ့ငါလေး။တော်တော်ကိုဒီလူပြိုလောက်ရတယ်။မင်းတို့ခါနေမင်းတို့အပြစ်မှဘလို့ပဲပတ်ငါစိတ်ဝင်စား။နောက်ကဒီအိမ်ကိုဘယ်တော့မှမလာပါနဲ့။ပြီးပါတိုင်းဟာသားသမီးတွေကိုစင်စီးပြီးတော့မြင်းရတာကိုပဲနေနေတာ။စင်နှင်းပြီးတော့မြင်းကန်အမြင်ရတာ။သူတို့လိုလူကုန်တိုင်းအတိုင်းဝိုင်းတွေကိုကျွန်တော်တို့အများတရာတရာဝင်ပိုင်ဝင်မရှိလို့ပြောလိုက်တာပေါ့။ဦးလေးတို့တိုင်ဝမ်းကဝင်တော့ဝင်ဖို့လည်းပတ်သက်လိုက်။ကုန်ပြီလို့ဆက်ပြီးတော့ရက်ွက်ဝင်ခိုင်းနေတာ။